တော်လည်းညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တင့်သူရေးသားတဲ့ပျောက်ရှာများတဲ့နိုင်ငံဆိုတဲ့ကဗျာအစီကိုဖတ်ပေးပါမယ်ဒီရက်တွေတဲ့လူတွေပျောက်တဲ့အကြောင်းခက်စိတ်စိတ်ပဲအဲ့ဒီလူတွေဘယ်ကိုပျောက်တယ်မသိပျောက်သွားတဲ့လူတွေဟာအခုထိပြန်ပေါ်လာကြပြီပြောတာလည်းမတွေ့ပြန်လာလို့မရတဲ့စီရောက်သွားကြတယ်ထင်ပါတယ်လူတွေပျောက်တယ်ဆိုလို့အိမ်ပျောက်သွားသူတွေအဖေပျောက်သွားသူတွေသားပျောက်သွားသူတွေသမီးပျောက်သွားသူတွေမိသားစုပျောက်သွားသူတွေအနာဂတ်ပျောက်သွားသူတွေဟောခက်လန်းလန်းကိုကြည့်တော့နိုင်ငံပျောက်သွားကြသူတွေကောင်းမွန်ပြည်စုံတဲ့ပတ်ဝန်းကျင်ကောင်းကစစ်ဘိုလ်ချုပ်ကြီးတွေနေတဲ့လူကုန်တန်တွေနေတဲ့ချမ်းကျဲကျဲတိုက်ကြီးတွေလားပဲရက်ွက်แท้မှာညာဘက်ပြင်ထွက်သူမရှိတော့ဘူးမနဲ့စောကြီးအလုသွားသူတွေတိတ်မတွေ့တော့ဘူးလူကုန်တန်တွေသွားတဲ့ကလပ်တွေညာလုံးပေါက်ဖွင့်တယ်ကြားပြီးတဲ့အခါသူ့မျိုးသားကိုစိတ်ပူလို့စိုက်ကားထွက်နင်းမာကိုတားနေတဲ့အိမ်တော်ရှင်မရဲ့အကိုရဲ့ညာစည်းတော့ထွက်မနှင်းပါနဲ့ဆိုတဲ့အတန်ကိုစိုးနေနေကြားရတော့ကျွန်တော်လဲကြားသမျှတည်းနာနာချင်းချင်းခါနေရတရားမျှတမှုကလည်းလူမန်းတိတဲ့စာကလေးကပျောက်ချက်သားကောင်းတယ်ကောင်းလေးညာဘက်အပြင်မထွက်နေတော့လူတွေပျောက်နေတယ်တဲ့သူ့သားလူလေးကိုသူ့အမေကသတိပေးတဲ့အတန်ကိုအိမ်ရှိကဖြတ်တုံးကျွန်တော်ကြားတယ်လူငယ်တွေရဲ့လွတ်လပ်ခွင့်ကိုဘယ်ခွေးမျိုးကစားသွားတယ်မသိရကျွန်တော်လမ်းလျှောက်ရင်းကြားသမျှလဲအခါတွေပဲလမ်းထိပ်လက်ဖက်ရည်ဆိုင်တွေကထောင်းချာချာစပွဲလေးမှာတွေ့နေကြညီလေးတွေလဲဆိုင်လာမထိုင်တော့တာအတော်ကိုကြာပြီသူတို့လည်းဘယ်ပြောက်သွားတယ်မသိရအမျိုးသမီးငယ်လေးတွေလည်းထိုင်းလိုလိုစာလုံးလိုလိုတချို့လူတွေပြောတဲ့ဘာလိုလိုညာလိုလိုဖြစ်သွားကြတယ်ဆိုတဲ့အတန်တွေကြာပြီပျောက်ပျောက်သွားကြရာရက်ွက်แท้မှာလူတွေတိုးတာလားရော့တာလားတော့မသိဘူးလူဟောင်းတွေပျောက်သွားကြတာတော့များပြီစနစ်ကရုပ်ခစ်ကပုတ်တော့လူငယ်ရင်နဲ့တွေလေထဲလွင့်ပါသွားရစီစည်းတွေတက်တော့စိုက်ကယ်တွေပျောက်သွားပြီးကုံစည်းနှုံးတွေတက်တော့တက်ကသူဆက်တက်မဲ့လူငယ်လေးတွေပျောက်သွားကြတယ်ဆေးရောင်မစုံတော့လို့ရှိတဲ့ဆေးကိုဆက်ဟက်ဆွဲနေရတယ်ဆင်းရဲတဲ့ပကြီးဆရာလိုမိသားစုပကြီးကားတွေကရှိတာဆက်ဟက်ချက်ပြုတ်နေတဲ့အင်ရှင်မတွေဟာမိဘချောင်းဂယ်လရီတဲ့ပျော်ရွှင်မှုတွေပျောက်သွားကြလေပက်စရာမကောင်းတော့တဲ့နိုင်ငံပျော်စရာတွေခန်းချောက်ပျောက်ွယ်ရတဲ့နိုင်ငံဘယ်လိုတန်းစီစီအောက်တန်းကျနေတဲ့နိုင်ငံလိုလူရမဝင်တဲ့နိုင်ငံလိုမျိုးတုံးပျောက်ွယ်လူနီးနီးတရဝါတကောင်လိုပင်ချုံချီးနေနေတဲ့နိုင်ငံအစင်တန်းပျောက်ရှာသွားရတဲ့ပစ်စင်ဒရင်နိုင်ငံဘာကောင်းသေးလဲအသေးတွေနာလို့ကုံယုံရှာကြည့်ပြန်တော့အပြိုအပြက်တွေပဲလက်သေးပါလာခဲ့လူကောင်းသူကောင်းတွေပျောက်သွားတာများပြီးလူဆိုးလူတွေတွေနေရာရလာတရားစစ်တရားမှန်တွေပျောက်ပြီးတရားမဲ့အရေးချုံတွေများလာစင်မှန်တွေပျောက်သွားပြီးအတုအပတွေများလာကြက်ငွေတန်ဖိုးဟာနေရကနေပျောက်ပျောက်လာကြက်တဲလာတော့ကိုရင်းစာနာစိတ်တွေပျောက်လာအာနာသုံးရက်ဟာပြည်သူတွေလက်ထဲကပျောက်သွားတာသုံးနှစ်ရှိသေးမိသားစုပိုင်အင်္ဂရန်လေးပျောက်သွားကြသူတွေများလာရွှေတို့ရွှေစလေးတွေအပေါင်ဆိုင်နာပျောက်သွားသူတွေများလာကျောင်းစိမ်းဝတ်စုံချို့လဲလမ်းပေါ်ကပျောက်သွားရွယ်ရောက်ခါစလူငယ်တွေလဲ
စစ်မှုထမ်းအမိန့်ကြောင့်ပျောက်သွားကြစီစည်းတွေကြီးလို့ကြော်တဲလေးပျောက်သွားတာကနေစဆန်စည်းနဲ့အင်ကန်းကားတွေဈေးကြီးလို့အထယ်ချုပ်ဆက်ယုံကသမီးအကြီးမလေးဖာဖြစ်သွားတာအဆုံးအဲ့ဓာရီကရောမမျိုးမိလောင်နေတာလည်းမဟုတ်ပါရီကြာဆုံးတာလည်းမဟုတ်မြားတို့ကျုပ်တို့နိုင်ငံတော်မှာဖုတ်ဝင်နေတာဂုတ်သွေးကိုစုပ်နေတဲ့ဖုတ်အနာဂတ်ကိုနှုတ်နေတဲ့ဖုတ်အဲ့ဒီနှစ်ပေါင်း60ကျော်ဖုတ်မိစားဟာကြောက်အောင်ခြောက်ပြီးသူသွားကျင်တဲ့နေရာအထိရောက်အောင်သွားနေတုံးပဲလမ်းမတွေပေါ်ကအတန်တွေပျောက်သွားကြတဲ့ကနိုင်ငံတွေကအမှုပညာလက်ရာအစ်တွေပျောက်သွားတယ်တရားရေးပျောက်သွားပြီးအချင်းဦးစီးကဝန်ထမ်းတွေငွေပို့ရှင်လာတယ်လူတွေအဆင်မပြေတာကိုတကယ်ပြတဲ့မီဒီယာတွေပျောက်သွားပြီးလူတွေအဆင်မပြေတာကိုဖုံးကွယ်လိန်ဝတ်နေတဲ့တကူကောင်းသမားမီဒီညာတွေနေရာရလာတယ်ငယ်ဆုံးကလေးမလေးနားကငကက်ကလေးပြန်မစင်ပေးနိုင်တာကြာနေပြီမဲ့ Facebook Live စီးကတန်ဖိုးကြီးစိန်တွေရွှေတွေတော့ဝဲလိုအားတက်နေတုံးပဲအမှုပညာသမားတချို့နိုင်ငံတွေကပျောက်သွားကြပြီပြည်သူ့ဘက်ရက်တဲ့နိုင်ငံရေးသမားတွေပျောက်သွားကြပြီမျက်နာပေါ်ကအပြုံးတွေပျောက်သွားကြတာကြာပြီနောက်ထပ်ဘာတွေထက်ပြောက်ရအောင်မလဲဘာတွေထက်ပြောက်ရှာအောင်မလဲလူစားအရင်းမြစ်တွေပျောက်သွားလို့တယင်ဇာတတွေရှိသေးတယ်မထင်နဲ့ဒီသုံးနှစ်မှာကားကြီးကားငယ်အသွေးသွေးနဲ့နိုင်ငံ area တွေကနေပျောက်သွားကြမြေပေါ်မြေအောက်ပျောက်ရှာနေတဲ့မြေပေါ်မြေအောက်မိစားနှောင့်နေတဲ့နိုင်ငံအသက်တွေပျောက်သွားရစာတင်ကျောင်းတွေပျောက်သွားရဖြောင်းနေတဲ့ကောင်တွေကြောင့်ပျောက်သွားတာလားကြောက်နေတဲ့လူတွေကြောင့်ပျောက်သွားတာလားတကယ်ကိုပျောက်ရှာများလို့နဲ့နိုင်ငံကြီးပါလွန်ခဲ့တဲ့3နှစ်ကျော်ကပျောက်သွားတဲ့ကျုပ်တို့ကိုကျုပ်တို့ပြန်ရှာဖို့လွန်ခဲ့တဲ့3နှစ်ကျော်ကပျောက်သွားတဲ့နိုင်ငံကြီးကိုပြန်ရှာဖို့ဘယ်ကိုသွားရမယ်ထင်လဲဘယ်မှာရှာရမယ်ထင်လဲမကြောက်တရားကိုကြောက်တရားထဲမှာရှာပြီးတရားမှုကိုတရားသဖြင့်တုံ့ပြန်မှုဖြင့်ရှာကြအပျောက်ရှာတွေပြန်တွေ့ဖို့အဲ့ဒီအပျောက်ရှာရဲဝန်းတွေတည်းပဲရှာမှဒီအပျောက်ရှာတွေတည်းချစ်ရသူတွေမှာအပျောက်ရှာများလွန်းနေချစ်ရသူအပျောက်ရှာသွားတဲ့မျိုးသမီးငယ်လေးတွေလည်းများတယ်အပျောက်ရှာတွေတည်းအမှန်တရားပါမတော်ဘူးကိုယ့်မျက်ရည်ဖြစ်ရာအရင်းမြစ်ကိုရှာကြကိုတကယ်လိုချင်တာမပျောက်ရှာဖို့ချစ်ရသူတွေထက်မပျောက်ရှာဖို့ပျောက်ရှာကင်းတဲ့နိုင်ငံကြီးကိုပျောက်ရှာတဲ့စင်းရှာမနိုင်ငံဟာအသက်ငွေငွေပဲပျောက်သွားကြတဲ့လူငယ်တွေပြန်ရဖို့အမှုပညာတွေပြန်ရဖို့အစ်စ်မှန်တွေပြန်ရဖို့နှစ်အနည်းငယ်ကနေအများဆုံးတဘဝပေါ့ဘဝတွေအများကြီးအတွက်တဘဝလောက်ကိုပေးရတာတော့တန်မင်းထင်တာပဲနိုင်ငံတုတွေကဒဏ်ရာတွေအော်နေပြီပျောက်သွားတဲ့နိုင်ငံကိုပြန်သေးလာဖို့အဲ့ဒီအပျောက်ရှာတွေငါတို့ကိုယ်တိုင်ပျောက်ရှာရအောင်မယ်ပျောက်ရှာများတဲ့နိုင်ငံပါငါတို့ပျောက်ရှာမှုကအကျိုးရှိမှာပါပျောက်ရှာတဲ့ခုံဆင်းကြမိသားစုကိုနှုတ်ဆက်ကြချစ်ရသူကိုလက်ပြကြမှန်တရားကိုထမ်းပြီးပြန်လာနိုင်ဖို့ငွေချင်းရတဘဝတခါခက်မြက်မြက်ကြီးငါတို့ပျောက်ရှလိုက်ကြစို့ကွာတင်သူ